China to be able to try and qualify for the RMR as well. The fact that they've gotten here so far seems impressive, but to them, it's not enough. So in moments of pressure like that, you either shine or you crumble. I mean, they've been building for 2 years. You know, the core of this roster has experienced that dates as far back as I think, you know, sort of late 2022, and so they've already been building in those online officials. Somebody has to sort of come combination. 7 Nation a kill into summer, and somebody does at least answer back, finds mediocrity in the meanwhile. Somebody just trying to run interference, just try not to fall to these players inside of the canals while Kaze gets that bomb planted over on the A site. Salo on the flank should have the advantage with HP, but somebody goes for the wide swing. Salo put down, and with that, he's still being a menace, and the remaining CTs will be cordoned away. Somebody's done more than his job. His demise is acceptable, but is there still a world where you can contain the rear Adam by, at the very least? Maybe pick up this AK if Child King loses it on the way out. That could be really the only objective left in this round. Yeah, just nothing really given up here by rear Adam. They didn't try re-aggress into A main, didn't try and hunt those weapons at all, and so Jero will just have to be satisfied with what little they're able to get their hands on. Or the Galil, Scout, and Amac can be facilitated, can be used to great effect in the following if rear Adam don't anticipate it, but they do dodge a bullet given all that aggression that GR threw towards those canals. There's a way in which that could have gone wrong, and you know, if somebody had died quickly, then the retake was definitely on there for GR. I think what's been cool about this GR team is that, you know, there's, as far as East Russian teams, there's what, GR, Mirai, and those are kind of the two that what were they doing? You were that? Red and what? Red and what? Passive, yeah, their mix. 7 Nation is one of those players. Change only hand on it, but we don't throw a super Pokemon draw me. Your decide you be a chain county as well. Super. Red and Jade. Yeah, somebody sent a Chai has it or Lihan. Still David the Chai no flying or Sapani Romabe. Yeah, Gia game man. Russia on it. Yeah, let's say for like what Jare Piawa. Like was I got Lamedy. Like what's the I'm gonna tell on there, Tabi Lama. Duradelonum, the CS Delone, Comgia, Duradelono. Anya need hardcore, who you know, oh, she was she get him, no? Yeah, I mean, doing a great job. We just run it, then yeah, who bought the ball la Java, I told you. Mijama, the millionaire price who are Yaro. Mia so kind, you and sponsorship in it, then or was the champion, Tombo, Josa, we Lu Yang Same, Apex or Game of Legionero. Yes, if you're Sunday, will hope I go joy, now I know see. Oh, the Corey, Rimanona, Manona. They are going to be a team that a lot of people will not know. You know, you have to really be watching Asian Counter-Strike, the qualifiers, the leagues that are taking part, and so names like Somebody Summer, Child King, Kaze, you will know from international tournaments. You know, Li Hang to a certain extent as well. But this is a proving ground, one that has to be something material for GR, whereas Rare Adam, it will be the expectation that they... Well, we get on my whole lot. What motor job for it? Yeah. C4 blue, but all C4 number go. The one any young boy now, C4. Okay, me, Magia. You are your name, your miss, you know, blessed out of counter of my man. I mean, he can GM over there. No, oh, I'm alone. Summer. Damn, running or yeah, like we push rest like we don't go to jump by warrior. It may not do it about them away. Somebody, somebody. He didn't who gave it? He can't do anything in this position anymore. At the same time, that move. Can't start them up, man. Yeah, right on it. Let's start them up. I'll be who are who's one to show the people. Very scary. I mean, with all this interference being ran over on the B-bomb site, yeah, they're going to break down the setup, and they've got 3 just... Well, yeah, like that, name vision.
here on the side of Rare Adam, ready to. Hey, 7 Nation. ဒါပေမဲ့တော့လဲနေဆိုမဲ့အေးမဲကိုသွားပုတ်ချက်ဒါပေမဲ့အဝေးသိသွားတယ်နောက်တစ်ကောင်ထပ်ပြီး utility ကိုင်းတော့ line up ကြီး mediocrity wow ဒါပေမဲ့ရတော့စောက်ရမ်းလဲတယ်ရှော့နောက်ကောင်တော့ free kick ရပါတယ် chai kin နဲ့ li han ပဲကျန်တော့တယ်အခုမှအသေးအတန်ပြေးလာတဲ့ကောင်လေးခြေတန်ကြီးနဲ့ဆိုတော့ Obaro ဆွဲလိုက်ပြီဗျ It's a fantastic setup from GR, even though Flying, dying. the fact that 7 Nations Flying. is incredibly ခုနလေးပဲကျန်တော့ရလိုက် smoke. He does drop စောက်တူလို့ the ball, but လေးပဲ mediocrity ကျန်ကပ်ပတ်ပြီးတော့အာဟောဟဲ့ That's the thing about mediocrity. He's always such a good ပေးရမှာ ground presence. Normally you see it more on T sides, right? ခုမှစားထောင်တဲ့ Onibeze တို့တင်ရှုံးနေဆိုရုပ်ပွဲပဲတော့လေအတူလေးချက်ခုနှစ်နေပါ When he does then come into play, he's incredibly တို့ Araba A ပေါ့နော်တို့ Navi Vitality တို့ group ကိုယဉ်ကြည့်ရမယ်ပြီးတော့ Euro Arma B မှာ Australia G2 Spirit တို့ကိုကြည့်ရမယ်ပေါ့နော် Mouse တို့ Navi တို့ Vitality တို့က A မှာ B မှာတော့အဲ့ဒီကနေထူးထူးခြားအနေနဲ့ထိတ်ဆုံး3သင်းဟာ elimination stage ကိုတက်မှာဖြစ်ပါတယ်ပြောရမယ်ဆိုတော့ major ရဲ့ထိတ်ကတကယ်မှ16သင်းစင်ကိုရောက်သွားမှာဖြစ်ပြီးတော့အဲ့ကနေပြီးတော့4သင်းက opening stage ကိုရောက်ပါတော့နော်တော့ကျန်တဲ့အသင်းတွေကတော့အကုန်ပြုတ်မှာပါ This ကနေ share ပေးတာရတော့ဟာဟုတ်ကိုဖိုင်တယ်တော့ကို this ကနေ share တော့မသိဘူး inside of A main they are sandwiched they know Yeah, that there is 3-1. presence inside the site the Molotov as well will burn them forward တက်နိုင်နေဆိုရယ်7 nation sam ကျွန်တော် mediocrity လီဟန်ရဆိုမှာ castle နဲ့ server 10တော့ trader ဒါပေမဲ့အဲ့လိုတိုးလို့တဲလဲဖိုးလို့ဖမ်းလဲ oh my god တဲတန်တော်သေးတယ်ဆက်လို့ struggling to control his spray တော်လေးကိုကောင်စောလွဲနေလို့ဗျ utility တွေကိုဖင်ပြောင်းပြီးလမ်းလေပန်းတယ်လို့တုံးနေကြတာအမြဲတမ်းပဲ red တန်တော့အမေ running တိုင်းကြောင်ရတော့မိုးလုံးရဖေနဲ့ကိုဖြတ်ဝင်လာတော့ကိုင်းသွားတယ် offer တစ်ချက်ဖြတ်လွဲပြီဆိုတော့ねပြန်တော့ထောက်ထားနေတယ် and he will get overwhelmed nothing that running can do aside from hoof it away from this A တော့ပါ play but เนาะ A ကအားအနည်းဆုံးလို့ပြောလို့ရမှာဗျအနူးပဲမှာတော့တော့အိမ်မှာ2ယောက်3ယောက်ကဘလို့ကစောက်လေမရှိဘူးတယောက်ပဲထားလို့ရှိတယ်113ဆိုပြီးကစားတဲ့ကွက်ပေါ့နော်အဲ့တော့အားနဲ့နေရာထဲလုံးတိုးပြီးဆိုတော့ခုနသာအိမ်မဘက်ခဲ့ round တော့ထက်ရတယ်ပေါ့အင်းမကြကစားရအမွေးထားလားဆက်ဟာကိုစောင်းချောတာတွေကိုခဏထုတ်ပြတယ်လူတွေကိုတော့စရုပ်ဖြတ်တာနှကန်းဝင်နေကိုတော့စောင်းချောတယ်တိသွားဆိုပြန်ထားလိုက်တော့မရှိနော်အဲ့ဒီထဲသို့ရောက်စေချင်တယ်မဟုတ်ပြုတ်နေမှာဆိုတော့ဖျားပြန်ပြီပြုတ်နေအောင်ဖြစ်ရတယ်ကိုရမေးကြအောင်ယူမှာကိုရမေးကြ9လုံးယူပြီးတော့အကုန်လုံးမျက်ရည်ကြောက်အောင်လုပ်ပေးမယ်ဘူးနဲ့မေးကြ9လုံးဆိုဘူးကလိုက်ပြီတော့ကဘာမှာအောက်ကအနီးဆက်ဆုံးရှိတယ် fanatic က3လုံး fanatic ကတော့ပြုံးနေတယ်နီးတော့နားပြီးဆို2လုံး G2 က3မှမရှိဘူးမှမဟုတ်တဲ့လုံး G2 ကဟာ Samaran နဲ့ Lee Han နေနဲ့အဲဒီခါတော့ B ဝင်နေဗျအိုးဖိနေပါဖြတ်ချတယ်ဟောရောမိုက်လိုက်တာတီစတဲ့ကိုစမှုပြီးအဲစမှုတွေထွက်လာနှစ်ကောင်ရောက်ဆမ်ပါတီတော်တော်လေးကို strong နေပြောမယ်ဗျဝါတာမှာ no fear whatsoever and just keeping his wits about him GR thought they had control but somebody ripped it right အသိရိုက်တာပဲ GR gaming နေနေကတော့ CT မှာအနည်းဆုံး4 round လောက်ရမယ်ဆိုရင်တော့မဆိုးနေကောင်းတော့တယ်မရဘူးဆိုတော့တော်တော်ပြတ်ထွက်သွားလိမ့်မယ်ဟိုနေဆိုတော့net နေရပုံပဲစားဒီ CT ရဲ့ဝဲဘဲတွေတော်တော်တူတာအခုရုပ်ကဂီးလိုချောက်လို့မင်းမစိုးရုံနဲ့မပါ smokes pushing through double swinging when you need to just saying I'm kind of better than you with an AK. I think what's so interesting is that sometimes when we think about veteran level players, we think we were so chore le ba le bado di be ro ma le bado di ya di ni mnet pyan mnet pyan ma di ni ro mashi bu ba lo le ko yi ji ya phi ma la lo la ko yi ya phi la lo pe ya ma la I think there are times where bado di ya jo lower bracket ye jo upper bracket fight ne de mnet pyan nya no sa la bi risk decision trees that you wouldn't expect from veterans maybe but that's what also makes Asian Counter-Strike so exciting. ခစဲကတော့ off နေပဲကျန်တာစမ်းပါတီစမ်းပါချိုင်းကင်းဒီ hand နေနေတော့ rifle လေးလက်နေပဲ AK တွေပါပဲကိုမတို့လက်ထဲမှာတော့ဒီ round show ရေ round ကောင်းကောင်းဝင်လို့ရတယ် network တခုတော့ပိုက်ဆိုင်ထားဆိုမဲ့တရောင်းစာပဲဗျ show တရောင်းစာပဲရှိမယ်But GR Gaming အပြီးတော့စုဖို့လို့ဘက်ကလည်း GR နေနဲ့လောစမှာတော်တော်လေး over break ဝါပြီးတော့ pistol တွေကုန်ပြတ်သွားတယ်အေးပေါ်မှာ stack နေပဲ against the Mongols as well as from the Mongols against Invasion
ဒီတောင်လို့ဝေးမသား Well, GR Gaming are hoping that it will be their time to shine. Seven Nation has to be the spotlight. မေကနေတေးလေးဝင်မယ်မစ်တူအေဝင်ကျင်နေတဲ့ပုံပဲဗျာအိမ်မှာဆို3កောင်တော့ထက်ရှိနေလေ pistol နဲ့ဝူဝါလို့ mediocrity တကောင်ရဆိုချင်းချင်း Kazero 10 trade နောက်မှာနှစ်ကောင်ကပ်ပြီးတော့လိုက်လာတယ်အကုန်လုံးက land show နဲ့ Chicken 7 Nation Kazero rifle နဲ့ပြက်ကွဲလိုက်တယ်မိန်းမှာဇက်တိုက်ပြေးလာ3 versus 2 running နဲ့ 7 Nation နဲ့ကြံနေသေးရဗျာ running ကတော့လက်ထက်မှာ AK ရှိရဆိုမဲ့အာမာကတော့မပါခဲ့ဘူးပေါ့နော်အာမ have farmer တော့ပါတယ် full farmer မပေါ့ဗျာဒါပေမဲ့ကိစ္စမရှိပါဘူးဒီ have farmer လည်းလုပ်လို့ရတယ်ဟိုက user တွေလုံးဝမကျွန်တော်3កောင်လုံးမလို့ဆွဲမယ် Lihan နဲ့ soft touch ဖြစ်မှ Chicken ပြိမယ်နဲ့တူတယ်အာမပြီးတော့ဒီဂိမ်းနဲ့လည်းလုံးဖြတ်စေးလိုက်ပြီဟိုကောင်းတယ်ဗျာ AK off ရေပါရတာခက်စဲကြီးတော့ရတယ်အဲနဲ့ red နဲ့တောက်လျှောက်နိုင်ထားတယ်ဆိုရင်တော့လက်ထဲမှာ network တွေကအဲ့လိုမျိုး8000 9000ဖြစ်ရမယ်အစား4000လေးနဲ့တော့တိုင်ပတ်နေရဗျာလို့ဆို off တက်လက်ပါပေးလိုက်ပြီ 7 nation ဒီကောင်ပြန်ထောက်ထားနေသေးတယ်ဒီ base မှာတခြား safe and some of that will be အားသေးနေလေအစ်စ်တွေလားအစ်စ်မဟုတ်ဘူးဟို Asia Arama တွေလေ Asia Arama ဆို Asia qualifier လို့ပြောမှာပေါ့နဲနားလဲအဲ့အကောင်တွေပေါ့နော် GR ဆိုရင်တော့အစ်စ်ပါ GR တော့အစ်စ်ကျွန်တော်မတွေ့ဘူး mediocrity တော့ red and အဟောင်း red and Sama ဆိုရင်အဟောင်း sometimes the things ခါစဲလေအဟောင်း you know that's it may be the more recent data အဲ့တော့ဒီပိုင်းလေးပြည့်ရိုးတနက်လိုမျိုးဖြစ်မှာပဲဇက်တိုက်ပြစ်လို့ရလေတနက်ဝယ်မနေနဲ့အော်အဲ့လိုလား အိုးငါယောက်ကြီးအဲ့တော့တခါလေဟိုဘက်ပြိုးလိုက်ဝိုက်သွားမှာပေါ့အဲ့ကြောင့်မို့လို့လေနေပြောလို့ခါကြရလေဒီလိုမျိုး pistol တွေ9កောင် stack တာပူစားတယ်မနိုင်လားအဲ့ဒါ rifle တစ်လက်စာပြောသွားရောက်တော့ပြတော့ for them it's a little bit Might have easier wow. for them to create those Asia Arama တော့ hotel ခန်းကန့်လေးတယ်မှာ times at least အဲ့လိုမျိုးလေးစောင်းဆော့ကြတကယ်ကိုဆော့ကျင်ခဲ့ငယ်ဘွားတော့ခုတော့ဖြစ်တော့အသက်တကြီးနေ if they're going to continue to target him or maybe even Salo's going to have to start you know cheating a third player over a day but could that not play into the hand လို့ခန်းလေးထဲမှာကွာတော့လိုက်8လိုက် player life got the best ပင်ဟောလွဲဝအပိုင်ဟိုးရဒါပေမဲ့အိုးရဟိုကောင်ကြီးကမိုးလီနေနေတယ်အဲ့ဒါမှလုံးဝ stop ဖြစ်သွားတယ်ဗျာ close point မှာရှိတဲ့ကောင်လေးတော့ပလေးဘယ်ဘက်ကိုဆွဲနေအိုး pop flat တို့ထွက်ချိုက်တယ် solo ဆာလိုတကယ်ကောင်းတဲ့ get တင်မှုဆိုပေမဲ့ခက်ဆဲနေတဲ့နှစ်ကောင်ပြန်ထွက်ပြီး 1 versus 1 situation ဖြစ်အောင်ပြန်လုပ်ပေးထားသေးတယ်ခါစ double kill တက်ထားတယ်နော် 7 nation အော်ပေလာမှာ timing ကောင်းသွားပြီဗျာ 6-2 မစိုးစေးပြီးတော့သားကွက်နည်းနည်းခင်းကြီးကမရဘူးဗျာနည်းနည်းဟိုဘက်နည်းနက်နေသေးတယ်တော့သားကွက်မရအဲ့ဒီတက်ခမ်းမွေးရတာဟုတ်တယ်ကျွန်တော်အပြောင်မှုတွေဒါလည်းပြတ်ပေါက်နေပြီလို့တကြီးပြီတိတ်ကလည်းနေမှတိတ်ရကြုံဟိုတယ်မှာစောကြတယ်ဟမ်ဟိုတယ်မို့အဲ့လိုမျိုးနေရာလေးပြောတာဘာဟုတ်တယ်ဟုတ်တာအေးလဲကြောင်စလာ6ပါဇလန်းစလုကန်လေးတော့ငါ့ဟိုဘက်ဒီဘက်ငါလုံး and it almost worked that's worked a couple of times on the B side I mean almost all the tricks that Adam has tried have worked bar that one so အပွဲလေ FP မတုံးတော့ဘာပွဲတွေပြမယ်မှမသိဘူးလေအော်ချစ်ဆုံးဟုတ်လားဒါပေမဲ့နိုဒီတက်ကြည့်တာကြည့်တော့ဒါဟိုက major qualifier တွေဒါ Asia Arama ပေါ့နော် Asia Arama Asia Arama region ကကောင်းတယ်ပေါ့ဟိုကဘူးတခွားပေါ့ရှေ့မှာတော့နှစ်ပွဲပြီးသွားပြီဘုံကိုတပွဲနိုင်တယ်ပြီး only visa ထောင်ထားတဲ့အသင်းကတပွဲနိုင်တယ် best of one နေ Asia Aramaပြီးရင် America Arama လာမယ် America Arama က liquid တို့ Furia တို့ပေါ့အဲ့ဒါပြီးသွားပြီဆိုတာနဲ့မလာမလဲဆိုတော့ Europe တွေလာပြီပေါ့နော် Europe တွေကတော့ကြည့်ကောင်းပါဘူးကြောင်းမလို့ပဲဝန်စီလို့ကောင်းမျိုးတော့အောင်ပါလေဟုတ်ဝန်စီလို့ဒုံလို့ကောင်းမျိုးတော်ပြီလေအဲ့လောက်ကတကြုံပေါက်2ယောက်လောက်ပဲထုံးပေါ့1ယောက်လောက်ပဲထုံးအယောက်100နေမှာကောင်းတဲ့ကောင်တစ်ကောင်လောက်ထွက်မှာကောင်းကောင်းနေရွဲပါတယ်အช้าမှာဂျိန်းဆိုတော့ flip တို့ဟိုကတော့ရှိတယ်လေ faint တို့ရှိတယ်မပြန်ကရုံးတို့လာတယ်မပြန်ကရုံးမတို့သေးဘူးတော့ကရုံးတော့မနဲ့တပတ်ခါမှာဟိုလောက်မှာ18ရက်နေမှာအမေရိကအားရပါတယ်ချက်တော့တရုတ်ပါလာပါတယ်တရုတ်ပါတယ်ဒါတရုတ် red တရုတ်5ကောင်နောက်နေ This is also one of the things that funnily enough I was noticing about talent
And when I'm watching Talon, I thought, oh, Talon might be shocked by something like this, but GR themselves. Salo ကောင်းတယ်ကွာ ဒီလိုနေရာတွေကနေပြီးတော့အသင်းကြီးတွေကလူကောင်းတွေကောက်ချင်ကောက်လို့ရတယ်G2 ကြတော့လေ Moss လို့ကောင်းမျိုး Guatemala နိုင်ငံသားကို MAD ကတော့မှလိုက်တာတိတ်မမိုက်ဒီတို့ကလည်းကြီးရတယ် Moss ကိုရမှာပေါ့သူတို့ 1v4 ရိုက်ခွဲသွားတာဟုတ်ကော G2 နဲ့တွေ့တဲ့အချိန်မှာကောကောကြီးကွက်ပြတာ Moss ကအဲကြိုက်သွားပြီတချင်းခေါ်တာနော် New addition, Salah was ဒီကောင်ဟုတ်တယ်ဟာ တော့ဘောဘော innovating လဲ some ကော of င်းတ their ယ်ဟာ play, bringing them up to speed and helping them learn some. ဟိုတယ်ရုံးနေတိတာဒါဂရင်ထားတဲ့နေရာဟုတ်တယ်မလား TV ဟမ် I mean, they're being taught a lesson a bit in the server at the moment, so Duke's gonna. နဲ့ qualify တက်ပါလဲ qualify Asia အဲ့မှာတနာဖို့ကောင်း၄သင်းအဲ opening stage ကိုပဲတက်မှာ opening stage ကိုပဲတက်မှာ opening stage ပြီးနောက်တဲ့ elimination stage တခုရှိသေးတယ်အဲ့လိုတော့မရဘူး opening stage ၄သင်းဒီကနေ၄သင်းတက်အဲ opening stage ပဲ Europe ကြတော့အခွင့်ထူးခံတယ်အဲ့ကနေပြီးတော့ Europe ကကြတော့၃သင်းက elimination ဒုံးကိုတန်းတက်မှာ6သင်း Europe က6သင်းတန်းတက်မှာ just as I mean မြတ် elite ဆိုလေအဲ့ဒီကစားတယ်မလို့ဟုတ်လားအဲ့ဟုတ်လားအဲ့ကြောင့်ဘာ play ရိုက်ခဲ့အခုတည်းအတွင်းလည်းထွက်လိုက်ပါတော့ဟုတ်ပါဘာတွေဝင်ပြလို့ရတာရတယ်ဟုတ်လား But run into find What do you some need, out. Mamula? The problem is he no longer feels comfortable contesting now that mid is empty. You know, there could be a drop down just to watch her up above. နောက်နေလို့ကိုရော Salah takes a lot of damage to rotate back. They've decided to go back to a 202 setup. Lots of util for GR Gaming, but for ဒီစက်တရနေအော်စက်တရနေအော်ဟုတ်တယ်ဘယ်လိုခေါ်ဟိုမှာ19ရက်နေဟာမျိုးလုံးတွေမှောက်နေရလားမသိဘူးပွဲပဲကြည့်လိုက်ပြီးမှဒီပွဲပြီးမှဆက်ကြည့်လိုက်မဟုတ်တယ်မဆုံးမယ်ဆိုဆိုင်ကခုံနေပြည့်မယ်လုံနေတာဗျ This does get a bit worrisome if you're Veradum. အဲ့လိုဘာမှလို့ပြီးစောင်းလွယ်တယ်ဟိုကရချာခုံနေ Your mid player can't really join up with you without making a sound cue. စိုက်ထဲမှာ2ယောက်ပဲရှိတယ် Often up to be a B-side split here for Veradum. ဟိုပါတော့ကောင်းနဲ့ running rifle လာပဲကျန်တာဗျာဆိုတော့ကျွန်တော်တို့ဒီဘက် A ဝင်မယ်ဆိုလဲ A ကကင်မရာကိုထောက်ထားတဲ့တကောင်အိမ်မှာလည်း2ယောက်တကူမီချီကိုဖြတ်လွတ်ထားကောင်းပါလေ safe ဖြစ်တယ်ဒီမှာ2ယောက်အိမ်မှာ2ယောက်ဆောင်းလိုက်တာတော်တော်လေး safe ဖြစ်တယ်ပြောဒါပေမဲ့ပဲအဲ့လေးစီကိုကြောပေးတာမှာအကြီးကြီးကျယ်ပဲပဲလေးစီဟိုကောင်နဲ့လည်းမဝင်ရဲတက်က30 possibility ကတော့အဲ့လိုမျိုးကျွန်တော် mid ကိုလာပြီဆိုရင်တော်တော်များများကအဲ့မလားကျွန်တော် A ကိုပဲသွားကြတာများတယ်ဆိုတော့ A ကိုဝင်မယ်လို့ပဲတခြားဘောက်တော်ထားကင်မရာကနေ second 20ကွက်တီဝင်လာပြီ main မှာတကောင် You see Child King pushing forward. Kazel. Nation ကိုစားရသွားပြီဆိုတော့စိုက်ကြီးကပွင့်သွားပြီပြောမယ်နောက်တဲ့ဆာလိုကဘလို့မှလုပ်လို့မရဘူးဟာမိုးလုံးကြီးနဲ့အေးဆာလိုကတော်စွာနော်ဒီကောင်ကြီးစော့တဲ့စိုက်ကအကုန်မီပြီးစော့နော်ဒီကောင်တော့ရသွားသေးဆိုမဲ့မဖြစ်နိုင်တော့ပါ running တဲ့ကောင်ပဲကြာဒီကစုပ်ပြက်နေရပဲ0 Recon 0K တဲ့ဟာ what the fuck I said no drone နဲ့ရင်ကျွေးကြည့်တော့ကောင်းမယ်ဟာမိုင်းလေလား AWP and will concede an 8th round. ဘယ်လိုစစ်လဲလားဟုတ်တယ်ကိုကြည့်တာဒီဟာကြီး0 RMI 4ဟုတ်တယ်မနေ့ပြန် sorry my bad ကျွန်တော်12ရက်နေမကြည့်ပဲနဲ့19ရက်နေ0 RMI ကိုစိတ်ထဲသွားဆွဲနေလို့ sorry ပါ they'll take a main control and after that they'll hold like a slim line where they can at least cover the ကိုချိန်နေမှာဆိုတော့ကျွန်တော်တရုတ်9ကောင်ရုရှား9ကောင်ကောင်းကောင်းကြိတ်နေပြီဖြစ်ပါတယ် middle getting access to camera instead they go in double push they're trying to guarantee that trade they massively miss the window and all that time အားသားရေဘယ်စစ်တယ်မဟုတ်ပါဘူး drone နဲ့ကြည့်ရတယ်ဟိုကလည်းရှိလို့ကြည့်လို့ရပါတယ်ဘလောရဲလဲ drone နဲ့ကြည့်ရ adjustments these gamble calls these slightly sort of almost random yeah မှာ mediocrity ရောအဲ့လောက်မဟုတ်စလို့တော်တော်ကောင်းတယ် top flag ပဲကိုကောင်ဟောအသေးဟိုကပဲဘာပဲဖြစ်အနည်းဆုံးတော့ impact တော်တော်ထွက်တယ်လို့ပြောဒီတကောင်မှကျန်တဲ့၄ကောင်နည်းနည်းတော့ရွဲတယ်ဟောပါထောက်ထားတယ် Buffalo ဝက်တင်ရဲ့ support ရရပြီဆိုတော့ချက်ချင်း Buffalo တော့စလှုပ်တယ်လားဒါပေမဲ့ချက်ချင်းပဲတစ်ဖက်က Buffalo ရရတယ်နောက်ကိုပြန်ဆုပ်ပြီးတော့သူတို့အဲ့လိုမျိုး cover packet ကြောင့်လည်းမသေးအောင်လို့ပဲနောက်ကိုပြန် forward တယ်ဒါလေးဘာညာရှူရှောင်းသုံးပြီးတော့ water room ကိုတေးလေး connector ကိုကတ်နေရဗျ connector ထဲမှာ running နဲ့ကျွန်တော် solo ရှိနေသေးတယ်1 2 3အဲ့ POV ကဘာတွေပြမကအောင်ယူပြ what the hell ပြီးငေါ်ပါ bro ဒီမှာ3ကောင်ဘလို့တေသွားလဲမသိလား
啊呀，我要别看你嘛，POV 啊，骗个那没个，怕个嘛没事，我把有多 I mean, 变 a，massive double kill there from Sallow, but being 都票， doubled 都票 inside of ，off 咋吧？ Dark 这个 left 嘞， so 地图啊， quick 蒙 as 古里 well. 讲的，这个蒙古意思话，地 Like 图 you 咋了 said, 嘛？ just 我 the 过去查了面 continuous 啊，这个了。 holding in that aggressive 哇， posture. I 我 mean, 别 that's a 小 way 路 in 苗， which 把 you 毕 move 业都 around 面路 the 里面的 just 泥 as 沙 easily 路啊，那 Sallow 个讲的呀， goes 这个推个讲里面都懂了。 undeterred. 我那个前女友，国民 11 党 kills 那 for 些 the 小， in-game leader of GR, and 我哋都是都冇得自己家家的嘞，没，哇嘛都不晒。 in that mid round, but again, it's a nice opener for Wecht. I think Rayadam had the right idea. 我当初我要别看你不累没个好变嘞，但他看冇，他看都看了是是嘛。OK，今天太激烈没，但那时候我别多一遍。referee off နေတယ်တစ်ဖက်က tech 9နှစ်လက်နဲ့ပါလေ red တော်တော်လေး broke သွားပြီပဲ94လောက်ဆိုဟို84လောက်ဆိုရင်တော့ GR အနေနဲ့တော်တော်လေးမစိုးလို့ပြောလို့ရမှာဗျ84တကယ်မစိုးတဲ့အနေထားနော်ဟိုဘက်က93လုံးနိုင်မှာတော့ရ Actually challenging too heavily either. I mean, they're very light on util, so ဘယ်ကိုပဲထပ်ဖိုက်ချင်နေသေးရဗျာ work အနေနဲ့လုံးဝလွတ်မပေးဘူးတကောင်ရပြီနောက်ကိုပြန် 4 အဲ့တော့ကောင်အဲ့တော့ကောင် tech 9နဲ့ဟိုဟေ့ a couple of members. That's a မ nice ရဘူးလို့ပါစက်ထွက်တော့မလို့ရောင်းကြီးခေါင်းတက်ပဲ tech 9 sound powerful ဖြစ် can be recovered as well. အဲ့ဆိုရင်1 for 1 trade ပါပဲ 4v4 ဆိုတဲ့အနေထားမှာ red အနေနဲ့ B ရွေးချယ်တဲ့ပုံပါပဲ BOC 4သမားမှာရွေသွားတာဖြစ်ပြီးတော့ Khazero ကတော့ full shift walk forward, and they're hoping that GR is going to go back and re-examine middle, but GR's on the opposite. ဝါသားတွေကလာတယ်ဇမ်ပါတွေကအရင်အင်အားနည်းမလို့နေဘူး။အော်ရောစောက်ဘောလို့တေဝတေရောညှက်ဝင်မလို့ရောက်ကြီး။မင်းကောင်တွေလည်းပေါက်လို့ပဲသာဝင်ပြီးအေးရှာအကုန်လုံး nice man GR အနေနဲ့ကတော့ဝါတာကိုရှင်းလိုက်တာကောင်းပါတယ် Yeah, I mean that. Savaမှာတကယ်ထိုင်တဲဆောင်တယ်0 after the ပေးရ Duke for sure time. ဘယ်တက်ကလည်းပြုတ်သွားပြီလားဟာဘိုင်းလေမဟုတ်တာဘောဘောသားနေနေနေသားတာမဟုတ်ကြည့် And I guess stick to almost တတိယအပြူတော့နေတုံးနိုင်မယ်တခါချုပ်ပဲလိုအပ်တယ်တက်ချုပ်မလက်ချက်မှနိုင်မယ်ဟာ players position မဟုတ်ဘူးအာဘာလို့ချုပ်ဘူးဖလားသိမ့်ပြီဒါတော့ကိုရီးယားလက်ကျိုးနေလို့နော်စီမီမှာကုန်းလိုက်ရတာ လက်ကျိုးကြီးနဲ့ယူရဆိုရှက်စရာဖြစ်မှာပေါ့ together, and like you said, it is kind of the bare minimum. ဟယ်လိုကိုမစံ There's just so many potential weapons on Right, this I see where Rayadam Gomez is. side that as we move into the CT campaign, တကြည့်တဲ့ G Pro have လေ I think GR နေ will ရပါ definitely လေ still ဘယ်လောက် get နေလဲ caught မ off ကြောင်း by တော့ some တွေ့ of these tricky တသိန်းခွဲ maneuvers လာ around မယ် smokes, the တူလေ aggression that Rayadam will အ willing ကန် to စီ take မှာ into ဟိုက these 90 web ပဲ mid-round တဲထားတယ် runs ဗျာ and အော် try. ဟိုပေါ်တော့ဝယ်တဲ့စားကုန် On လား CT side, that's not going တင်း to ကြီး change ပဲ that နေ much. ရှိလေအတင်းကြီးတွေကမနေ့ပြန်12ရက်နေ့ရစပြီးတော့ liquid တို့ဘာလို့လာမယ် Could As be equally punished be for a though. Blessing blessing Diro. and a curse. တော့တေချာလောက်ကတော့မနေ့ပြန်မနဲ့လားမနဲ့မဟုတ်အဲ့ဒါတွေကမကြည့်လို့မရလားအမေရိက region ကပြောမယ်ဆိုတော့မနဲ့ကြီးပဲကျွန်တော်အာဂျင်တီးနားတို့ကိုပါဖလားကန်တယ်လို့ပဲမနဲ့အစိုးကြီးတွေတေချာတော့မီးလာရင်တော့ကျွန်တော်ပြပေးပါမယ်ဘလုံးပြပေးမယ်တကယ်လို့ယူရိုကြမှာပဲတေချာပေါ့ကျွန်တော်ညဘက်အလုပ်ပြန်တယ်မလားအဲ့လို AC လေးရေမှုချိုးချေးပြီးကြည့်ရမယ့်ချိန်ဖြစ်မှာပဲအဲ့ဒါတော့ညဘက်တွေပါပဲနိုင်တဲ့ဖန်ပါဟမ်ဘာလို့နိုင်တဲ့ဖန်လဲလို့ GRB ရဲ့ Alaska တို့လည်းကျူဟောင်းတို့ပဲကြတာ Dark and Child King in Hello. middle could potentially end up Are you finding Teo bases Welu? on land. They could be the ones being nervous as အ well. ရာကြိတ်ကြတယ်ဗျာတော့မနေ့ကတော့အဲ့ရတာတော့ကြာမလာဘူးတဲ့ It's all about hey, lost a တို့ couple ချက်ကြိုက်လိုက်စမ်းပါကိုချောက်ပြောနေ feel တယ် like ဟမ် they're not really, you know, in the driver's seat anymore. You Hold want on, to take hold on. control. You want to make that play. And I I don't mean, want. as much as I mean, this shit. is, you know, not the Who are you, qualifying la? game for the အခု major, က you understand that, black you light know, လား win a best of black one light to a best of light three, you can have a very, you can have a secret light တွေ very မဟုတ် short တော့အဲ့ဒါ round လည်းစောင်းရမိုက် to အော်ရ get PG to ရဲ့ the edition တာ high အိုး early ရော stage. အရှိမလည်းဟို PGF ဖြစ်တယ်ဒါဟိုဗာလဲ Asia ဟိုဗာလဲ Shanghai Major Edition The last major အရှိမလည်းဟို Edition ထပ်ထွားထား would have ဟို been ဟို to က was ထွက်ထားသေးတယ် Stockholm တဲ့ in 2021. ကြက် Major မှာလဲ And that's summer in somebody. Kaze's is much further back. ဒုံ That's နဲ့တူ Kato လို့ in 2019. အော် night Vici Gaming. ဒုံနဲ့တူလို့ပြတ်ပြီးဖန်လို့လိုက်အဲ့ဒါကျဆန်းတယ် Yeah. Where Adam used to be called. လည်းနိုးတယ်အေးဆိုပြီးပြတ် That's သွားတယ်ဟုတ်လား how- အင်းအားပြန်ပြီ Well, အေးဘော်လေးဒီကောင်ဒီတိုင်းစောနေပဲအားရရှိအောင်ကျိုးအားတင်းနေ right now the call. ကိုရုံးကလည်းလို့စားလိုက်စောပြီးစောအဲ့လိုအရန်ကောင်းတယ်အင်းဆိုအိတ်တာပဲ Look to clear out canals and bridge in the mid round if need be, but GR Oh, Gaming they will do it, persist with the slower style. They will persist with just waiting for that aggression from the CTs. And the slower they wait, or the slower they play out this T-side pistol, the more Rare Adam will start to be concerned about the fact they've made this
sort of gamble call where they have left the A bomb side open. Even the line that Summer's holding is not USB perfect. pistol round ကတော့ GR အတွက်ဒါအရေးကြီးရဖြစ်တဲ့ GR ရဲ့ဒီဆိုင်လှူရှားပုံကဒါနှေးနေရဗျာတမလား split လုပ်တယ်ပြီးတော့ကျွန်တော်ပြန် stack တယ်နှေးပြီးတော့တိတ်ပြီးတော့ useful မဖြစ်ဘူးအော် B main ရပလင်း rush လာတယ်မစ်ကိုပြပါလားတာကြီးမစ်ကိုအိုးတိတ်ဝါမှပြကောင်းလိုက်တဲ့ offer ကွာဘာလို့ကြည့်နေရလဲမသိဘူးရဆမ်းမကြီးရတယ်ခွဲတာဟေးဒွေရသည်ခါစရ friend နေတကောင် oh my god တယောက်ဝဲရရှော့ကုန်ရှုံးနေထိုးဝိတာလားဟဲ့ဟာအော်အားရတယ်ဟိုခုနှစ်တွေတော့စောင်းနိုင်နေလို့ပေါ့2016ခုစောင်းဂိမ်းစော်တယ်နေကုန်စော်တယ်မှာကြအေးအောင်စောင်းပိုက်စာနေတော့ဘာမှဝင်မစားနိုင်တော့အေးအောင်စောင်းပိုက်စာအေးအောင်တမင်းပါကြိတ်ပြီးရင်ကိုလင်းနေတော့အိတ်တာတဲ့အိတ်တန်းခေါ်ကလူပဲစောင်းမိုက်တယ်ဒီမနေ့ကျပြန်ထနေ့ကျပြန်ထပြီးနေ့ကျရေဝချိုးဘာညာစားဆက်ပြီးခင်းနေသွားStill for Adam, this could be a very successful start to their armored journey. Salom's taken down with the double swing out from Kaze, and this force spy is already being contested heavily early on. Child King brought down low, but space to recede. And as he does do so, this B bomb site can also be reinforced by potentially 4 players. Child King decides to go back to A, but there's still a world where GR can creep through and make this deadly. GR အနေနဲ့တော့တော်တော်လေးအခြေအနေမကောင်းတော့ဗျာ Liang's gone. That's piece number 1 falling down. In the meanwhile, somebody called order 14 and 7 is now down. 7 nations Mac 10 from mid-air will take them apart. And with this, 2 on 3 bomb can be planted. Flashes to fly through. Kaze is scared. Child King is scared. Summer is scared. Fantasy မှာဆမ်းမပါအော် fantasy မှာပါလားအော်တစ်ချက်ဒီမှာတင်တော့ဟိုလည်းစဉ်းစားကြယူဒီအနေနဲ့တော့နိုင်ဖို့ခွင့်ရလက်ထဲတော့ရောက်လာတယ်ကောင်းတစ်ချက်ပဲဖောင်းအော်မကျွေးနိုင်တော့နှစ်ကောင်ကြည့်နေဆိုသူလုံးဝကျွေးတယ်မှာ 3v2 close က7 nation ကလည်း SMG နဲ့ဗျစစ်ခံမှာအော်ဒါ7 nation ဒီကောင်ရဆောင်းချင်းနေကောင်းဝိုင်းဘက်ကဆက်စီနှစ်ကောင်ဖြစ်နေဆမ်းပါတော့ what ကိုရရဆိုမဲ့အော်ခါစီရ7 nation ဖြတ်ရတယ်ပြီးတော့ကွတ်တီမီ time ကွတ်တီ down to 8 HP. ဒီကောင်လုံးပါလေလောက်ပါထွက်ပြီးတီးတာ down to 2 weapons လောက်ပါထွက်ပြီးရှယ်ကျုံတာတီးတီး not when they are တော့တန်းတော့နေဒါငါလည်းပြောနေတယ်ဘယ်ကြီးမကလိမ့်စာပေးတာမလားဟာလေအိမ်တော့တီးမှရပဲတော့ပြောင်းသွားတယ်ဘာမှမသိရဘူးဘက်ကလည်း boss ယူတယ် boss ယူလာ Xavier why bro shot moment for GR their economy rebounds Rare Adams is kind of in the bin and we you know we bridge that gap very quickly. Instead now you're down 4 and 10 and saying well let's force buy again because we kind of have to at this point. It's not a bad buy. They almost made it with less in the previous round, so maybe this is still going to be the call if they change up. It's fast, Molly, Paul Flash, gone like your time. I'm going to keep going. Close one, go, yeah. Fully blind now. The camera gone with the chai gain in there. Separate transfer in the count of 3 hours. 3v2. 4 versus 2. Amalu rest there. GR, they know you dear, Uno, be a wire for my way. 10-4 ဖြစ်နေပြီးတော့သူတို့က round အရန်ကိုမှတယ်မလားမတောက်ကွာအခြေအနေတော်မကောင်း separate push လေးနဲ့တမဟာတဲ့ပေါက်လေးကိုစားတို့တမကျွန်တော် trade game လေးယူလေးဟိုကောင်းနိုင်ဒီကောင်းနိုင်မလုပ်ဘဲနဲ့ဘာလို့ rest ချလိုက်တယ်တော့အခြေအနေကတော့လောလောဆယ်တော့ 3v2 winnable တော့ဖြစ်နေပါသေးတယ် GR have a long time to wait before it starts to dissipate. Yeah, it felt like they missed their window. I mean, there was a smoke up. Is it my boyfriend? He is say to one only. Rare have been able to secure that package and get a smoke down and even cordon off. That's all they were. That's all they. You know, the weather we show my allow the drain here. 2 versus 3, but now they have to come towards the same. I don't weather show that. Me, my pet did. I saw. Continuing forward, spots at the high-low setup, and now they've got to figure out how to unravel it. Child King was already low. Oh, working there. Chanking your hair. Same way 2v2. I'm a Louis because second na say. Blame piano off on the Lihan. So the. I don't know. Mama look at me. See, we are and I'm a dot drop near the one year. Ties on your general.
ငယ်ကဂိမ်းဆော်ရအကုန်မေ့ဆော့ပြီးတော့စိတ်လျှော့လိုက်မှာဘိုက်တွေစားတယ်ခေါင်းကိုက်တာတွေဟုတ်တယ်နော်ကိုလာမယ်ဟုတ်တယ် Just really nice. ဟုတ်တယ် And also not giving GR the ဘလို့ဂိမ်းဆော်ဆောင်းမေ့ကျုံရှည်တွေပါတော့အေးတွေပါဟာတိတ်မသိဘူးပြီးတော့ဂိမ်းပြီးသွားရင်ကောင်းအေးပေါ့ဟုတ်တယ်ခေါင်းကိုက်တာတွေရောခေါင်းကိုက်တာဖြစ်တယ် sometime ဒါပေမဲ့ဘိုက်စားတာတော့အမြဲတမ်းအိမ်ပြန်ပြီးတော့ဘိုက်စားလို့ခြေတန်းနဲ့စောက်ရဲမြန်အိမ်ရောက်ကြိတ်ပြီးတမင်းနဲ့ငယ်ဆိုကြောင်းတက်လာတော့ပြင်မဲ့တော့အိမ်ရောက်ပြီးဆိုဂိမ်းကိုမစောတာအရင်ခိုက်တာစောတဲ့ဘုံပြောနေတာအေးဆို Just being assertive. Me? A double swing out. အဲ့ရတဲ့ဘွဲရှုံးလို့လူကလူပဲသိနေရဘာလို့လဲကြာသူတို့ကြည့်တော့ UFI တော့တစ်ခါမတိုင်းပဲ အသာလာလုံးနေရဲ့ကြီးရခိဖေးက Red တော့ဒီနေ့ပွဲစဉ်နေထဲမှာပြည့်ရိုက်တဲ့ပထမဆုံးပွဲမြန်ဖြစ်သွားမယ်တင်တယ်ဒါဟာ Asia တော့ Major RMR ရဲ့ပထမဆုံးအပြည့်ရိုက်တဲ့ပွဲကိုနဲ့အုံတော့မရှိတော့ဗျာတိတ်ပြီးကြီးရဒီ CD ဆိုတာလည်းဖွင့်ပြအောင်ဗမာလို့ကိုထင်တော့cross strategy မရှိရပဲတီဆိုင် advantage ရတယ်မှာဗျာ okay maybe ကျွန်တော် pistol show ဝါရဆိုတော့နောက် gun round နေမှာတမ Q တစ်ထိုင်ဆော့လို့ရဟာတီ advantage ရောကြည့်လိုက်တီကလုံးဝစောင်းရ point နေတော်တော်များများတာတီးရဟဲ့ဘဲပဲကြီး Don't answer my rhetorical questions. You know, modesty, I think I like it, you know. But... Okay, but you know what? Maybe Charles. ကလေးပြင်စောင်းတယ်ကလေးပြင် can agree on something. My Chongqing also wants to be disagreeable. He's found a headshot. နောက်ကောင် double K ယူမ trade ရပြီးတော့သုံးသက်သွားကြီးရ6000နဲ့သူလဲလိုက်တဲ့တနက်အမကြီးလဲတန်ကကြာနောက်ကကောင်ပိတ်ရှေ့ကကောင်ရှိ Tough days ahead of him. Frankly, tough days behind him as well. ဒါမှပဲကျွန်တော်တော့တယ်ဆို It တော့ feels like we're တုံးထွက်လာရှုံးတဲ့ double elimination နောက်မှတစ်ဆင့်ရှိတယ် GR Gaming မျက်နှာဂလိုးနေတယ်ဘာဟုတ်အရင်ကိုဒီတိုင်းကြောတာဗျကိုကဲလို့ချက်ပြောပြမလားဒီတိုင်းကြောတာပေါ့ဘာလို့ကိုကဲကိုတက်ပူကြောပါအဲ့ကျွန်တော်လည်းအဲ့ကျွန်တော်လည်း sorry ခုနကကျွန်တော်နောက်လိုက်ကိုကဲကျွန်တော်လည်းပူပြီးဖြောက် You know, GR would be a more exciting team than most people would recognize, and I'd say we still stand by that. But ကလီလေးလက်ကောင်မအေးကတလက်ပေါက်လို့ပဲသားကောင်နေရှောက်ပြေးတော့မယ်နောက်ထပ်တစ်ပွဲနောက်ထပ်7 minute နေဆိုတော့ဒီနေ့အတွက်နောက်ဆုံးပွဲကတော့ခဏနေလာမယ်ကျွန်တော်တက်လွန်နဲ့ flying quest ပေါ့နော် Australia တဲ့နဲ့ကျွန်တော် But that could be one of the challenges as a team that has limited exposure to LAN events, international tournaments, even just other brands. ကိုနေဟိုတမှာဆိုတော့ရိတ်တာလို့မလို့ကိုရီးယားမဟုတ်ရုပ်ရမ်းချိုးတော့ခဏပြီးတော့ဟိုဖြီးကြည့်တာချုံမောမှာဘာတွေရှိတယ်လို့ A pretty concise game. Set intentions. နုပါနော်ဆောင်းနုပါလား They want to do, and this time ဟို it's somebody ရောက် who wants ကြံ to သေးတယ် take fights. ဆန်လို့ And ခါ he'll succeed on this first. တော့ because plane it trap does ဖြစ်တယ် trade ဆို out the ပေမ second. ယ်ကျွန်တော်ဒီဘက်က3កောင်ကတော့ရောင်နေသေးပဲဒီမိန်းမှာ C4 သမားကြီး Okay ဆိုတော့ view ပဲဝင်မှာပါမိကဒီ Canada Water နဲ့ဒီမိန်းနဲ့တွဲပြီးဝင်မယ်နဲ့တူပါတယ် Perturbed now. Probably not to 11 HP, and the smoke fading in front of Li Hong's face. Oh yeah, trade တယ်ကောင်းနေမရဘူး red စစ်တန်းတစ်ခုရှိကြီးရကြတော့အာတာဖြစ်နေမျက်မှောင်ကြုတ်ပြီးတိုင်ပြုတ်ပြီးမစုံနေတော့1v 3ရဒါပေမဲ့သူ့လက်ထဲမှာ C4 ရှိနေတယ်တဲလုံးကောင်းလား bro တဲလုံးကတော့ကျွန်တော်မကြည့်ဘူးမပြောတော့ဒါပေမဲ့တဲလုံးကိုဆိုတာတဲ့ flying quest ကပို့ပြီးတော့အချိန်လေးကောင်းတယ် and he's been spotted out. He didn't have HP to start with. တိုင်ပြုတ်ပြီးတော့ပြီးသွား B bomb site though. Chalking's gonna know smoke's been deployed, so running now feels like he has to push through it. He doesn't really have a choice about this one. Chalking's gonna be getting the easiest shot of his life, and there you go, 13 for Rare Adam. They're gonna be going. တကယ်ညမဲနူနေကိုပဲမဲပဲဆိုင်ပိုက်ရှင်လားဟုတ်တယ်ပိုက်ရှင်လေအဲ့ဒါမလုပ်နဲ့ဒါပြီးကျွန်တော် flying quest တက်လုံးနဲ့ရှိမယ်ကျွန်တော်တို့တက်လုံးကတော့ Azar တို့ Azar Edit တို့ Nettech တို့ Oh my god ဒီကောင်ဒီ MH တို့ငင်းတော့အဆူတော့တမင်းနဲ့သွားစင် Australia ဒါ Poland ကောင်နဲ့ actually just couldn't deal with somebody in on that T side who was being so တဲလုံးရကြည့်မကောင်း smokes being very မကောင်းကြည့် exactly what you kind of expect That's just a pad တို့ဘာလို့ရှုံးတာ you know knowing that's going to happen being able to stop it That's a bit shit Yes, Okay ဒီနေ့ကတော့ flying quest ထည့်ရိုက်မယ်လို့ပါတယ်ဒီဘွဲတော့တော်တော်လေးပြတ်သွားပါတယ် The good thing for Red အသေးရိုက်လိုက်တယ်ဒီဘော်ဒီကောင်လေး GR game ကြီးကဂျင်းနေမကောင်းပါဘူးISF Women World Championship တွေပါတယ်ရှိတယ်
ISF တွေကပါတော့ဟိုကနိုင်ငံနေနဲ့ကွာဟိုမြန်မာဘာတော့မကြည့်တော့ကွာ definitely စာရမ project ဒီကောင်းလေးပဲဒါဒီဟာအပေါ်မရောက်လာအောင်အကောင်လေးစောက်ဘောတွေတိုက်ပွဲကြတော့ကာရအောင်ငကြီးတော်တစ်ချောင်းဝယ်ပေးထားတယ်ညီငယ်လေးအားတွေအားငယ်တွေပါဆိုလို့ဘာလာတော့တဲ့တပွဲဆိုပြီးရှုံးပြီးပြက်လာငကြီးတော်လည်းကိုယ်ကိုလာမသိအားရကျိုးသတိပေးဦးမှာပဲဘယ်ရသတိမစောတော့ပါဘူးနော်ဟုတ်ကိုမစောပါဘူးကိုဒါဟိုတကယ်ကျုံးရတယ်ပွဲလေကိုဥပဒေချက်တရီဟိုတယ်ပိုင်းရှိတာလေအဲ့မှာတဲဝင်တယ်လူချင်းစင်ကနေဟုတ်တယ်လုံးမင်းနုမင်းနုကဲဆိုတော့ကျွန်တော်နောက်တစ်ပွဲရတော့တဲလုံ versus ကျွန်တော် flying quest တူပြန်လာခဲ့ပါမယ်เนาะကျွန်တော်အဲ့ဒါလေးနဲ့တူပြန်လာခဲ့ပါမယ်တပွဲချင်းစီကိုမှ live stream လေးတွေတက်စီဖြစ်ပြီးပြန်ကြည့်ရလူတွေအဆင်ပြေသွားအောင်เนาะ or around 4 spies and you normally would see so it's ဟိုတယ်မှာလေးအဲ့လိုမျိုး PC ထားတာနဲ့အကက်မှာဟိုဟာလေးလောက်တာနဲ့เนาะအဲ့လိုနေရာတွေတော့တေချာပါတော့ဒီကောင်တွေကပတ်စံကို site ထုတ်ရဆိုတော့ there is a lower bracket and in the lower bracket they'll still have a ပြန်လာခဲ့ပါမယ် live stream ဒီမှာအပ်လိုက်ပါမယ်ချစ်ဆုံးလို့မရှင်းလိုက်မယ်เนาะတတ်တာ